ဟိုးရှိရှိတုန်းကအစုံမရှိတဲ့စစ်ပွဲကြီးကြောင့်ရေနဲ့ရန်ကြားမျှကြေရာဖျက်ဆီးခံခဲ့ရပြီးကက်ဂျီယာ Riverlands လည်းကစင်ကလျာဖြစ်ခဲ့ရပါတယ်ကပ်ဘေးကြီးကနီးကပ်လာချိန်မှာတော့ကံကြမ္မာသတ်မှတ်ထားပြီးသားဖြစ်တဲ့အမျိုးသမီးတစ်ယောက်ကရှေ့ကိုထွက်လာခဲ့ပါတယ်လူသားတွေအတိဒုက္ခရောက်နေတာကိုကယ်ဖို့နတ်ဘဝကိုဆွတ်လွတ်ခဲ့ခဏတာငြိမ်းချမ်းမှုရှာဖို့အတွက်ဒီလိုစပေးမှုမျိုးကိုလုပ်နေတာအိမ်နှလုံးသားနောက်တာမကြောက်တာဘုံကိုကာကွယ်ဖို့အတွက်ဘာများနောင်တရောက်ပြရှိမှလဲဒီနေ့မှာပဲကံကြမ္မာလူပြည်ပေါ်နောက်တစ်ချိန်ထပ်ဆင်းလာခဲ့ပါတယ်။လေလို့တော့မရတဲ့ကောင်းမှုတွေနဲ့အဆုံးမဲ့အကျဉ်းသားတရားတို့ပိုင်ဆိုင်ထားတဲ့နတ်ဆရာမစစ်တီရဲ့ပေါ့ငြိမ်းချမ်းမှုနဲ့ကြွယ်ဝချမ်းသာမှုတို့ထိမ့်သိမ့်သူအချိန်ရဲ့တိုက်စားမှုကိုခံရမှာမဟုတ်တဲ့သူဒီနေ့မှာပဲဖိနစ်ငှက်ကပလင်ပေါ်တက်တာကိုကောင်းကင်ဘုံရောမြေပြင်ကိုပါတက်သေးခံစေလိုက်ပါဒီဘုံတစ်ခုလုံးကရွှေရောင်လွှမ်းတဲ့ခက်ကိုသွားဖို့စူးစီးသွားခဲ့ကြတယ်မေယောကအချိန်ကနေအာယောဦးစီတို့ငါအသက်ရှင်နေသေးသေးရန်သူကဘတော်မှမိတ်မိတ်သွားမှာမဟုတ်ဘူး